ဟာတကယ်ပြောက်ပြီလားဟမ်ကိတ်ကွာဟာတဲ့နာမင်းကြီးဟာပြင်မနေလို့ပဲကိတ်ကွာအားရကုန်ပြင်မနေလို့ဖြစ်နေရောကွာခီးရခုမှပြန်လာလို့ဖြစ်သွားတယ်မင်းပုံစံကြီးရတော့ခီးရပြန်လာလို့ပြင်မနေပုံစံပုံဖြစ်နေနော်ဟိုဘာဖြစ်လဲတရားအောင်စဉ်းစားမင်းကြီးလိုက်မယ်အားလုံးမင်္ဂလာပါရှင် Health Fix အစီအစဉ်ရည်ပရိသတ်တွေအားလုံးကျေးဇူးပါရှင်ဒီတစ်ခါပြောမယ့်အကြောင်းအရာကတော့မကြာခဏခီးရသွားတတ်တဲ့သူတွေအတွက်ကိုအရေးကြီးတဲ့အကြောင်းအရာလေးတစ်ခုပြောချင်ပါတယ်ဒါတော့ jet lag လို့လည်းလူသိများကြတဲ့အကြောင်းအရာပါအဲ့တော့ကိုယ့်ရဲ့နိုင်ငံကနေပြီးတော့အခုဆိုရင်လမ်းမဆက်သွယ်ရေးကောင်းမွန်နေပြီဆိုတော့တခြားနိုင်ငံကိုလေယာဉ်နဲ့ဖြစ်စေဒါကူးတန်းသွားလာတဲ့အခါမျိုးမှာကိုယ့်ရဲ့အတိုင်းပြည်မှာရှိတဲ့အချိန်နာရီနဲ့ဟိုဘက်တခြားနိုင်ငံမှာရှိတဲ့အချိန်နာရီရဲ့ကွာခြားမှုကြောင့်မှာကိုယ့်ရဲ့ဇီဝကံမှာဖြစ်စင်နေတာပုံမှန်မဖြစ်ဘဲနဲ့ဒီအပြောင်းလဲပေါ်လိုက်ပြီးတော့ကမောက်ကမဖြစ်တဲ့ဖြစ်စင်မျိုးပါအဲ့ဒီဖြစ်စင်ကလည်းပဲမကြာခဏခရီးသွားတတ်တဲ့သူတွေအတွက်လိုအပ်တယ်လို့ထင်ပါတယ်ဒါကြောင့်မလို့ဒီနေ့ဆရာထောက်တာကျောဆောအိုးကိုဖိတ်ခေါ်ပြီးတော့ jet lag ကြောင့်မေးမြန်းသွားမှာပဲဖြစ်ပါတယ်ရှင်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့ဆရာဒီတစ်ခါရွေးထားတာ jet lag ဆိုတဲ့အကြောင်းအရာလေးပါဆရာဟို time zone မတူတဲ့နေရာတွေပေါ့နော်ခီးသွားလိုက်တဲ့အခါမှာဥပမာပြောဆိုကိုယ့်ဘက်ကမနဲ့သွားလိုက်တာဟိုဘက်မှာညကိုယ့်ဘက်ကညဟိုဘက်မှာမနဲ့ပေါ့ဒီလိုကြုံရတဲ့အခါအဲ့လိုကြုံရတာလဲဆရာမသိဟိုကိုယ်ကိုယ်တိုင်သာသိချာမသိဘူးပဲခန္ဓာကိုယ်ပေါ်ပြောင်းလဲမှုတရားမှုကြီးကြီးမားမားရှိရလို့သိရတယ်ဆရာဒီအကြောင်းလေးသိချင်ပါတယ်တူတူကျွန်တော်တို့ဒီခန္ဓာကိုယ်မှာဒီဇီဝကံမှာဖြစ်စင်နေပေါ့လေတော့ဒါကတော့တင်စားတော့ဇီဝနာရီပေါ့ခန္ဓာကိုယ်ရင်းနာရီကသူကသူမှတ်ထားတာပေါ့နော်အဲကျွန်တော်ဒီမြန်မာနိုင်ငံကနေပြီးတော့ဟိုနောက်ဥရောပဒါမှအမေရိကလို့သွားပြီးဆိုရင်သူရဲ့ဒီအချိန်နဲ့ပဲမတူတော့ပေါ့ဇုံမတူတော့မတူတဲ့အခါမှာကျွန်တော်ကကိုလုံးနေကြပရတန်လို့ခေါ်တယ်စီချက်မမှန်တော့ပေါ့မမှန်တဲ့အခါကျတော့အဲဘယ်လိုပင်ပန်းနွမ်းနေတယ်ဟိုငိုက်ကြီးနေတာပေါ့လေအဲ့လိုဖြစ်တာပေါ့ဟိုခကြီးသွားလို့ပင်ပန်းနဲ့မတူဘူးသူကဒီအချိန်ဇုံကမတူတော့တာအဲ့လိုဖြစ်သွားတာပေါ့နော်ဥပမာဒီကနေ့ကျွန်တော်တို့ဒီဆက်သွားလိုက်တယ်ပေါ့နော်ခရောက်တဲ့အချိန်မှာကိုဒီမှာလည်းမနဲ့ပေါ့ခရောက်တဲ့အခါမှာလည်းတခါကြောက်ရှင်နေမနဲ့ကြီးပြန်ဖြစ်ရှင်နေဖြစ်နေကိုမှဟိုတကြက်ပျောက်သွားတယ်လို့ခံလာအဲ့လိုမျိုးတွေချို့ပြောကြတာပေါ့နော်ဆက်အဲ့လိုမျိုးတွေဒီမှာကျတော့ဒါခကြီးသွားတဲ့လူကဂယူးဆိုင်ရမှာပေါ့လေဆိုတော့အဲ့လိုသွားနေကြလူအဲ့လိုဖြစ်နေတဲ့လူဆိုတော့ရှင်တော့အဲမသွားခင်ရောအဲသွားနေစဉ်ကာလမှာလည်းဂယူးဆိုင်မှာအချက်လက်တွေရှိပါတယ်ဟုတ်ကဲ့ပါဆရာဟိုဒီလိုမျိုးဖြစ်တာကပထမဆုံးကတော့ဒီအိတ်တာနဲ့ပတ်သက်လို့ပါဆရာအိတ်တာစားတာဟိုဘယ်လိုလုပ်လို့လုံးဝမသိဘူးဖြစ်တာပေါ့ဆရာအဲ့ဒီနောက်ဆက်တွဲဟိုပိုဆိုးတဲ့လက္ခဏာမျိုးတွေရောတော်တော်ကြီးကျန်းမာရေးထိခိုက်တဲ့တွေဖြစ်တာပါဆရာဟိုတချို့လည်းအဲ့လိုပေါ့ဟိုဘယ်လိုဆိုအဲ့လိုပြောင်းသွားတဲ့ခါမှာဟိုအဲ့လိုမပြောတာဖြစ်တယ်အပြီးလို့ရှိရင်အစားတော့မမှန်တော့ဘူးဘာလို့ကျွန်တော်ကဥမာဒီအချိန်မှာစားရမယ်ဒီအချိန်မှာအိတ်ရမယ်ဒီအချိန်မှာဝင်သွားရမယ်ဒီအချိန်မှာစီးသွားရမယ်ဆိုတော့အဲ့ဒီစုံလေးဟိုအုံနောက်မှတ်ထားတာပြန်ပြောင်းသလိုဖြစ်သွားတယ်ဒါပေမဲ့တရနေ့လောက်နေတော့သူကသူပြန်တော့အသားပြန်ကျသွားတာပေါ့လေအဲကြောင့်မဘာလို့ဆိုတော့တချို့ဒီပညာရှင်တွေသုံးသက်ထားတာအကြိမ်အိတ်နိုင်ရောရောက်သွားလို့ရှိရင်ချက်ချင်းအိတ်လိုက်တာတော့မလုပ်ပဲနဲ့ဟိုကိုကိုတက်ကြွနေရောဟိုအဲ့အချိန်တိုင်းကိုပြန်လိုက်လို့နေတာပေါ့ကိုအချိန်မဟုတ်ဘဲနဲ့သူရဲ့လက်ရှိနေတဲ့အချိန်တိုင်းကိုလိုက်နေတာဟိုမနေ့ရောက်သွားဆိုအဲ့မနေ့တိုင်းကိုကပြန်နေပေါ့ကို့မှာဒီမှာညဖြစ်နေပြီမြင်ဟိုမှာမနေ့ဆိုရင်အဲ့မနေ့တိုင်းသွားဆိုတဲ့သဘောနဲ့ဟုတ်ကဲ့ပါဆရာဟိုဒါကတချို့ဆိုလို့ရှိရင်ဒီအလုံးလိုအပ်ချက်ရဟိုတနေရာနဲ့တနေရာကိုတစ်ပတ်လောက်တွဲမှာပဲသွားသွားနေရရှိဆရာဟိုတစ်ခဏညသွားလိုက်လို့မဟုတ်ဘဲနဲ့ဒီတနေရာသွားလိုက်နောက်နေရာသွားလိုက်အဲ့လိုကိုးနေရတဲ့သူတွေကြတော့ဆရာပို့ပြီးတော့ဟိုဒီရာရဲ့တက်ရောက်မှုကိုခံစားရရဆိုအဲ့လိုလူတွေအနေနဲ့ဘယ်လိုမျိုးလေးကြိုးပြုပြီးနေတည်တယ်အဲ့လိုဆိုလို့ရှိရင်ခုနကကိုသွားမဲ့ဒီနိုင်ငံရဲ့ဟိုအကုန်လုံးလေးလာပြီးတဲ့အခါမှာကိုအဲ့တော့ပြင်ဆင်သွားဖို့လို့တော့ခုနပြောတယ်ပေါ့အဲတကယ်လို့အမအေးရောဝကြိုအိတ်သွားလိုက်တာပေါ့နော်အဲပြီးလို့ရှိရင်လေးမမလည်းဒီလိုဟိုအိတ်ပြောင်းအောင်အိတ်ရမယ်ပြီးလို့တကယ်လို့ညောင်းလာလဲဆိုရင်လမ်းတွေမှာထားလျှောက်ပေးရမယ်စသဖြင့်ပေါ့ဟိုရောက်တဲ့အခါမှာလည်းအဲ့ဒီတိုင်းကိုလိုက်နေတယ်ပေါ့ကိုစူးစားပြီးတော့အမစားတာတောက်တာကဖြစ်ပေါ့နိအဲ့လိုမျိုးနေဖို့လို့ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဟုတ်အဲဒါဆိုရင်တော့ခရီးမကြာခဏသွားတတ်တဲ့သူတွေအတွက်အဆင်ပြေသွားမယ်လို့ထင်ပါတယ်အဲဒီလိုအခက်အခဲမျိုးတွေကြုံရတဲ့အခါခုနဆရာပြောသလိုဟိုဘက်တနိုင်ငံမှာကိုသွားမဲ့နေရာမှာရှိနေတဲ့ဒီနေကင်းညာကင်းပုံစံပေါ့မူတည်ပြီးတော့လိုက်လံပြီးတော့ပြုမှုနေထိုင်စားသောက်ဖို့လိုအပ်ပါတယ်ရှင်ဒါဆိုရင်တော့မကြာခဏခရီးဘလို့ပဲသွားသွားဒီလိုမျိုးဖြစ်ရတဲ့ကြုံရတဲ့ပြဿနာကိုကြုံလွားနိုင်မှာဖြစ်ပါတယ်ဒီနေ့မှာပရိသတ်တွေကိုတင်ဆက်ပေးသွားတဲ့ Health Fix အစီအစဉ်ကိုအဓိကအကူအညီပံ့ပိုးပေးတာကတော့တာမန်ဆက်ပြာရီထက်ယောဂဘူစေမျိုးကာကွယ်ပေးတဲ့ Life Point ဆက်ပြာနေကူညီပံ့ပိုးပေးထားတာဖြစ်ပါတယ်ရှင်အစီအစဉ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုလို့ရတဲ့အကြောင်းအရာတွေကိုဖေးဆုံးမှာဆိုရင်တော့ @healthfix.mrt4 ဝင်ရောက်ပြီးတော့အကြံဉာဏ်ပြုဖို့အတွက်လည်းချဲ့ရတဲ့ပရိသတ်တွေအားလုံးဖိတ်ခေါ်ပါတယ်ရှင်နောက်နေ့မှာလည်းပရိသတ်တွေအားလုံးနဲ့အတူတူကျမ်းမာရေးဘူးဒတာအသစ်တွေနဲ့ပြန်တွေ့ပါမယ်ကျမ်းမာရေးကူစိုက်ပါနောက်နေ့ညနေပြန်ဆုံးပါမယ်ရှင်